KNU မူတော်ခရိုင်အမှတ်၅တပ်မဟာတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်မင်းဲကြန့်ရှိနေသေးတယ်လို့တပ်မဟာစစ်ရေးနှိဆက်သူထံမှသိရှိရသည်။တပ်မဟာ၅မှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းအများကြီးကြန့်နေသေးတယ်။2021ကနေ2024ခုနှစ်အတွင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းအခြေချတာစခန်းတပ်ဆွဲထားတဲ့နေရာအပါအဝင်စခန်းပေါင်း80နီးပါးရှိနေတယ်။ခမရ434တက်ရင်ကြပြီးနောက်ပိုင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီစခန်းကြီးငယ်40နီးပါးကျန်းရှိပြီးပြန်ဆုတ်သည့်စခန်းမှာ23လုံးရှိပြီးဆက်တလုံးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အဆိုပါသတင်းကပြောပါရယ်အရင်စည်ရင်ပြုစုထားချက်အရဘူးတို့မှာစခန်း4လုံးကျန်နဲ့တွဲလို့မှာ14လုံးကျန်ရှိပြီးလူတော်မှာ18လုံးအများဆုံးရှိတယ်လို့သူကပြောပါရယ်စခန်းငယ်တက်ခွဲအဆင့်တွေကစခန်းမှာပြန်ပေါင်းပြီးနေကြတာကြောင့်အရေအတွက်အများကြီးလျှော့နေသွားတယ်။တိုက်ခိုက်သိမ်းပိုက်သည့်စခန်းမှာဘူးတို့မျိုးနယ်တွင်၈လုံးတွေ့လို့မှာ၃လုံးနှင့်လူတော်တွင်၂လုံးအသီးသီးသိမ်းပိုက်ရရှိထားတယ်လို့ဆိုပါရယ်။ကမမအထက်ရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းအချို့သည်ကရင်နယ်ခြားစောင့်တပ်တပ်စခန်းတီးခြားရှိသလိုအကြမ်းဖက်မြန်မာစစ်ကောင်စီစခန်းလည်းတီးခြားရှိတဲ့အပြင်အကြမ်းဖက်မြန်မာစစ်ကောင်စီနှင့်ကရင်နယ်ခြားစောင့်တပ်အဖွဲ့တို့ပူးပေါင်းနေထိုင်တဲ့စခန်းလည်းရှိနေပါတယ်။ကာပွန်ဘတ်တို့စစ်ကြောင်းထိုးသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့များကိုကရင်နယ်ခြားစောင့်တပ်ဘက်မှကူညီပို့ဆောင်ပေးလျက်ရှိနေတယ်လို့စစ်ရေးသတင်းရင်းမြစ်ထံမှသိရှိရသည့်ကတိုင်တီးတို့ရောက်နေသည့်အကြမ်းဖက်မြန်မာစစ်ကောင်စီနှင့်ကရင်နယ်ခြားစောင့်တပ်အဖွဲ့သည်ယမန်နေ့တွင်တောင်သုံးလုံးတို့ရောက်ရှိနေတယ်လို့ဒါအပြင်ယမန်နေ့တွင် KAU တပ်မဟာခုနှစ်ဘက်မှကရင်နယ်ခြားစောင့်တပ်ဖွဲ့ဝင်များတန်လွင်မြစ်ကိုဖျက်ကာကမမောင်းတို့ရောက်ရှိလာပြီးနောက်အပေါ်ဘက်တို့ဦးတည်ထွက်ခွာသွားတယ်လို့ဆိုပါတယ်ကျန်းဖက်မြန်မာစစ်တပ်၏လေကြောင်းတိုက်ခိုက်မှုများသည့်ပြီးခဲ့သည့်စက်တင်ဘာလ3ရက်နေ့ကစစ်ကောင်းဆောင်မင်းအွန်လိုင်းရှမ်းပြည်နယ်သို့ရောက်စဉ်တိုင်းရင်းသားလက်နက်ကင်ထိန်းချုပ်သည့်နေမြေများတွင်တရင်ရရှိသည့်အပေါ်အခြေခံ၍လိုအပ်သလိုတုံ့ပြန်ဆောင်ရွက်သွားမည်ဖြစ်ကြောင်းပြောဆိုပြီးနောက်စက်တိုက်ဆိုသလိုဖြစ်ပွားနေခြင်းလည်းဖြစ်သည်။ကျန်းဖက်မြန်မာစစ်တပ်ထိန်းချုပ်ထားသောနိုင်ငံပိုင်မီဒီယာများကလည်းပြောဆိုချက်အားကြေညာချက်များစက်တိုက်ထုတ်ပြန်နေပြီးတိုင်းရင်းသားလက်နက်ကင်များအနေဖြင့်လည်းလေကြောင်းရန်ကာကွယ်ရေးအစီအမံများဆောင်ရွက်လျက်ရှိသည်ဟုသိရသည် KAU နယ်မြေများအတွင်လေကြောင်းရန်ကာကွယ်ရေးနှင့်ပတ်သက်ပြီး KAU ပြောခွင့်ရဘဒုစောကလည်းဈေးကပြည်သူတွေအတွက်လေကြောင်းရန်ကကြိုတင်ရှောင်နိုင်မဲ့အစီအစဉ်တွေကိုနိုင်တဲ့လောက်တော့သက်ဆိုင်ရာခေါင်းဆောင်တွေကလုပ်နေတယ်ဥပမာလေရင်လာနေတယ်တတိရှိကြဖို့အတွက်တောင်တက်ထိန်းချုပ်ထားသည့်ရှမ်းပြည်နယ်မန်တုံမြို့ရှိအရက်သားနေထိုင်ရာနှင့်ကရင်နီတော်လန်ရေးတပ်များလှုပ်ရှားသည့်ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်နမ်းမယ်ခုံကျေးရွာစာတင်ကျောင်းဖေကုံမြို့နယ်စစ်ဆောင်စခန်းနေရာများကိုစက်တင်ဘာလ3ရက်မှ5ရက်နေ့အထိအကြမ်းဖက်မြန်မာစစ်ကောင်စီလေကြောင်းမှဘုံကျဲချသဖြင့်ကလေးငယ်ခုနှစ်ဦးအပါအဝင်ဆယ့်ဦးသေဆုံးပြီးဒေသခံများနှင့်အရက်ဖက်အဖွဲ့များ၏ပြောပြချက်အရသိရသည်ထိုရှမ်းပြည်နယ်နန်းခမ်းမြို့ရှိပြည်သူလူထုနေအိမ်များသို့ဘုံကျဲချမှုကြောင့်ကလေးငယ်နှစ်ဦးအပါအဝင်ဆယ့်တဦးသေဆုံးပြီးဆယ့်တဦးထိခိုက်ခဲ့သလိုကိုးကန့်တက်ထိန်းချုပ်နယ်မြေလာရှိုးမြို့ကိုလည်းလေကြောင်းမှတိုက်ခိုက်မှုကြောင့်အရက်သားတဦးသေဆုံးက73ဦးဒဏ်ရာရရှိခဲ့ကြောင်းဒေသရင်းမီဒီယာများကဖော်ပြကြသည်ထို့အတူအကြမ်းဖက်မြန်မာစစ်ကောင်စီကကရင်မျိုးသားအစည်းအရုံးကအင်ယူထိန်းချုပ်သည့်ကရင်ပြည်နယ်ဝင်းရေးမြို့နယ်ကျုံခွန်ရွာသို့စက်တင်ဘာလ9ရက်နေ့ကတိုက်ပွဲမရှိဘဲဘုံးကျဲချခဲ့ရာစစ်ရာဇဝင်းမှုများနှင့်ပတ်သက်၍မြန်မာနိုင်ငံဆိုင်ရာစုံစမ်းစစ်ဆေးမှုရန်နေရာကလည်းမြန်မာပြည်အနှံ့အကြမ်းဖက်မြန်မာစစ်တပ်၏လေကြောင်းတိုက်ခိုက်မှုများပုံမှုပြင်းထန်လာသဖြင့်ပြည်သူတေဆုံးမှုနှုံမြင့်တက်လာသလိုစစ်ပေးရှောင်များနေဆက်ဖြစ်ကျော်ထွက်ပြေးနေရသူဦးရေများပြားလာသောကြောင့်စကလုံးတက်တက်ဖြင့်မလုံလောက်တော့ကြောင်းကုလသမဂ္ဂလူခွင့်ရေးကောင်စီ၏58ကြိမ်မြောက်အစည်းအဝေးတွင်အစီရင်ခံစာတင်ပြပြောဆိုခဲ့သည်ကရင်ပြည်နယ်ရှမ်းပြည်နယ်ကရင်နီကယားပြည်နယ်နှင့်တောင်ဒေသတို့ရှိတိုင်းရင်းသားလက်နက်ကင်တော်လန်ရေးအဖွဲ့အစည်းထိန်းချုပ်ထားသည့်ပြည်သူနေထိုင်ရာနယ်မြေများသို့အကြမ်းဖက်မြန်မာစစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုကြောင့်တပတ်အတွင်းအရက်သား20ဦးကျော်သေဆုံးခဲ့ကြောင်းဒေသတွင်းသတင်းအရင်းမြစ်များအရသိရသည်အကြမ်းဖက်မြန်မာစစ်ကောင်စီကလေကြောင်းမှနေ၍ဘုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအသက်17နှစ်အောက်ကလေးငယ်များအပါအဝင်စုစုပေါင်းအရက်သား28ဦးသေဆုံး၍30ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ခြင်းဖြစ်သည်။ထိုင်းနိုင်ငံသို့တွားရောက်အလုပ်လုပ်ကင်သည့်
မြန်မာလူငယ်များကိုထိုင်းအာဏာပိုင်များကဖမ်းဆီးရမိပြီးနောက်ပြီးခဲ့သည့်အပတ်ကအကြမ်းဖက်မြန်မာစစ်ကောင်စီထံပြန်လည်လွှဲပြောင်းခြင်းခံရသောလူငယ်များကိုအတင်းအာရမစစ်မှုထမ်းခိုင်းရန်ကရင်အမျိုးသားအစည်းအရုံးတပ်မဟာ၄နယ်မြေရှိ14ခုနှစ်ဆင်းဖြင့်တင်ဆောင်သွားခြင်းဖြစ်သည်ထိုင်းနိုင်ငံဗချမ်းမှအကြမ်းဖက်မြန်မာစစ်ကောင်စီထံပြန်လည်လွှဲပြောင်းပြီးစစ်မှုထမ်းခိုင်းရန်ဆက်လီဖြင့်ခေါ်ဆောင်သွားခံရစဉ်လွမြောက်လာသူလူငယ်28ဦးကရင်အမျိုးသားအစည်းအရုံးတပ်မဟာ၄နယ်မြေရှိကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ထံလာရောက်ခိုလုံခဲ့ကြောင်းလူမှုကွန်ရက်သတင်းစာမျက်နှာတွင်ဖော်ပြထားသည်ပြီးခဲ့သည့်လများအတွင်းထိုင်းဆိုရာ၏ရက်တရ20စီမံချက်အနေဖြင့်ထိုင်းနိုင်ငံအတွင်းသို့တရားမဝင်နီးလန်းများဖြင့်ဝင်ရောက်အလုပ်လုပ်ကင်သည့်နိုင်ငံသားများကိုဖမ်းဆီးပြီးတက်ဆိုင်ရာနိုင်ငံသို့ပြန်လည်ပို့ဆောင်ရာတွင်မြန်မာနိုင်ငံသား36,000နီးပါးဖမ်းဆီးပြီးပြန်လည်လွှဲပြောင်းပို့ဆောင်ခံရကြောင်းဒေသတွင်သတင်းဌာနများကရေးသားဖော်ပြကြသည်နှနိုင်ငံနယ်စပ်ကိတ်များမှတဆင့်တရားဝင်ပြန်လည်လွှဲပြောင်းပို့ဆောင်ခံရသူများကိုအကြမ်းဖက်မြန်မာစစ်ကောင်စီမှစစ်မှုထမ်းဥပဒေဖြင့်အတင်းအာရမစစ်မှုထမ်းခိုင်းပြီးစစ်တင်တဲ့လေ့ကျင့်ရေးစခန်းများကိုပို့ဆောင်မှုများပြုလုပ်လျက်ရှိသည်ဟုသိရသည်ထို့သို့တင်ဆောင်သွားစဉ်14ခုနှစ်ဆင်းနှင့်လူငယ်28ဦးပါရှိပြီးအဆောင်တပ်သား2ဦးလိုက်ပါလာသည့်14တဆင်းမှအဆောင်တပ်သားများကိုတက်ဖြတ်ပြီးနောက်အဆိုပါလူငယ်အားလုံးမှာကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့တရင်ခုနှစ်တပ်ဖွဲ့၅ထံလာရောက်ထွက်ပြေးခိုလုံကြခြင်းဖြစ်ကြောင်းကရင်ဘာသာဖြင့်သတင်းစာမျက်နှာတွင်ဖော်ပြထားသည်ထွက်ပြေးလွတ်မြောက်လာသူလူငယ်များနှင့်အတူအတက်ခံလိုက်ရသည့်အကြမ်းဖက်မြန်မာစစ်ကောင်စီအဆောင်တပ်သား၂ဦးထံမှအမျိုးအစားတနက်နှစ်လက်ပါယူဆောင်လာကြပြီးလက်ရှိတွင်လူငယ်များအားကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ကကူညီဆောင်ရှောက်ထားကြောင်းသိရသည်ထိုထွက်ပြေးခိုလုံလာသည့်လူငယ်များ၏အခြေအနေနှင့်ပတ်သက်ပြီးအသေးစိတ်သိရှိနိုင်ရန်သက်ဆိုင်ရာကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့တရင်တပ်ဖွဲ့ထံသို့ဆက်သွယ်ထားတော်လဲလက်တရောအကြောင်းပြန်ခြင်းမရှိသေးပေ။ကော်သူးလေအတွင်းရှိကျောင်းများဘေးကင်းလုံခြုံရေးဆိုင်ရာကြီးညာစာရန်ထဲမှာပါရှိတဲ့လုပ်ငန်းဆောင်တာတွေနဲ့လမ်းညွှန်ချက်တွေကိုအကောင့်ထဲပေါ်တဲ့အခါမှာအခက်ခဲစိန်ခေါ်မှုတွေအများကြီးရှိနေအောင်မှသိချပါပဲ။ဒါကြောင့်မိမိတို့ရဲ့မိဖက်လုပ်ဖို့ကင်ဘတ်တွေတော်လန်ရေးကိုကိုချင်းစာနာတဲ့ပြည်တွင်းပြည်ပအဖွဲ့အစည်းများနဲ့နိုင်ငံတကာအတိုင်းအဝိုင်းတွေကပါဝိုင်းဝန်းပံ့ပိုးကြဖို့အထူးလိုအပ်တယ်ဟု KNU ဒုဥက္ကဋ္ဌဗတိုစောစဲကပြောသည်။2020ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက် KAU ထိန်းချုပ်နယ်မြေထဲတွင်အကြမ်းဖက်မြန်မာစစ်ကောင်စီကလက်နက်ကြီးလေယာဉ်ဒရုန်းများအသုံးပြုကာကျောင်းဆောက်ဦးများပစ်ခတ်တိုက်ခိုက်မှုကြောင့်ကော်သူးလေ၏အနာဂတ်မျိုးဆက်သစ်များအသက်ဆုံးရှုံးမှုများကိုရင်ဆိုင်ကြုံတွေ့ခဲ့ရသည်ထို့သို့တိုက်ခိုက်ခဲ့မှုကြောင့်2024ခုနှစ်ဇူလိုင်အထိကော်သူးလေဒေသတွင်ကျောင်းနေအရွယ်ကလေး63ဦးသေဆုံးကာ15ဦးအဖမ်းခံခဲ့ရသည်ထို့အပြင်စာတင်ကျောင်းအဆောက်အဦ48ကျောင်းပျက်စီးခဲ့ပြီးအချို့စာတင်ကျောင်းများမှာပိတ်ထားရခြင်းမျိုးရှိသည်ဟု KNU ကပြောဆိုသည်။ KNU ကရင်အမျိုးသားအစည်းအရုံးသည်2013ခုနှစ်တွင်ကလေးများအားကာကွယ်ရန်နှင့်လက်နက်ကင်ပရိပခများတွင်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုများကိုကာကွယ်ရန်အတွက်လက်မှတ်ထိုးခဲ့သည်ကော်သူးလေနယ်မြေတွင်နေထိုင်သည့်ကလေးငယ်များအားလုံးပညာသင်ကြားခွင့်ကိုအတိအမှတ်ပြုပြီးပရိပခများနှင့်မတည်ငြိမ်မှုများကြောင့်စိန်ခေါ်မှုများရှိနေတော်လဲလုံခြုံသောပညာရေးပတ်ဝန်းကျင်တစ်ခုဖန်တီးသွားမည်ဟု KNU ကရင်အမျိုးသားအစည်းအရုံးကကတိပြုပြောသည် KNU အနေဖြင့်စက်တင်ဘာလ9ရက်တွင်ကော်သူးလေအတွင်းရှိကျောင်းများဘေးကင်းမှုဆိုင်ရာကြေညာစာရန်တစောင်းကိုထုတ်ပြန်ရာ၌ယခုလိုကတိပြုပြောဆိုခဲ့ခြင်းဖြစ်သည်အဆိုပါစာရန်တွင်အရေးပေါ်အကူအညီများပညာရေးတိုက်ခိုက်ခြင်းမှကာကွယ်ခြင်းကလေးများနှင့်ဆရာများ၏အခြေခံလိုအပ်ချက်များကိုဖြည့်ဆည်းပေးခြင်းမှတ်တမ်းပြုစုခြင်းနှင့်အစီရင်ခံခြင်းစသည့်အပိုင်း၄ပိုင်းကို KNU ကအဓိကထားလှုံ့ဆော်သွားမည်ဟုဖော်ပြထားသည်ထို့အပြင်ကော်သူးလေနယ်မြေတွင်ရှိစာတင်ကျောင်းများအတွင်အခြေဆိုင်စခန်းစုဆောင်ရေးနေရာအဖြစ်စည်ရေးရွယ်ချက်ရှိရှိအသုံးမပြုရခြင်းကိုလိုက်နာရန်ကတိပြုကာလက်ခံကျင့်သုံးရန်အတွက်အားပေးထောက်ခံသွားမည်ဟုစာရန်တွင်ဖော်ပြထားသည်
ဒီလင်းတိုက်ပွဲကအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးသေဆုံးပြီး၂ဦးထိခိုက်ဒဏ်ရာရရှိခဲ့သလိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဘက်ကလည်းရဲဘော်၂ဦးကြာဆုံးပြီး၅ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြေပြင်သတင်းရင်းမြစ်တွေရဲ့ပြောပြချက်အရသိရပါတယ်။ဒီလင်းမြို့နယ်မှာပြီးခဲ့တဲ့ဩဂုတ်လကစပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တို့ကြားစစ်ရေးပြန်လည်တင်းမာနေပြီးမကြာခဏဆိုသလိုနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။တိုက်ပွဲပြန်လည်ဖြစ်ပွားနေတဲ့အတွက်ခရီးသွားပြည်သူတွေအနေနဲ့လမ်းခြေနေကိုတေချာစုံစမ်းပြီးသွားလာကြဖို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကသတိပေးတိုက်တွန်းထားပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်မှာစက်တင်ဘာ6ရက်နေ့ကဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းခရီးသွားတွေအပါအဝင်အရက်သား3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေထံကနေသိရပါတယ်။အဲ့ဒီနေ့ကဘီလင်းမြို့နယ်ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကအကြမ်းဖက်မြန်မာစစ်ကောင်စီရဲ့တန်တရာစစ်ဆေးရေးဂိတ်နဲ့မစောတရာဂိတ်တို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာ။တိုက်ပွဲအတွင်းရန်ကုန်ကနေဘီလင်းမြို့ပေါင်းနှင်လာတဲ့ခရီးသွားကားတစ်စီးလက်နက်ငယ်ထိမှန်ခဲ့တဲ့အတွက်ကားပေါ်ပါလာတဲ့ရေးမျိုးနဲ့ကော့တုတ်ကျေးရွာနေအသက်38နှစ်အရွယ်ဒေါ်ကေတီဦးကြီးထိမှန်တရာရရှိခဲ့ပါတယ်။ဒါအပြင်နှစ်ဖက်တိုက်ပွဲအတွင်းတပြေးညီကျေးရွာတဲကိုလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ဒေသခံတွေဖြစ်တဲ့အသက်14နှစ်အရွယ်မနန်းရွှေဦးအသက်55နှစ်အရွယ်ဒေါ်မီတေးတို့ကြီးစားထိမှန်တရာရရှိခဲ့ပါတယ်။တိုက်ပွဲအတွင်းကြည်ထိမှန်တရာရရှိခဲ့တဲ့အရက်သားမျိုးသမီးတွေကိုဘီလင်းနဲ့တထုံခရိုင်ပြည်သူစေယုံတွေမှာတက်ရောက်ကူတာနေပြီးအဲ့ဒီထဲကခရီးသွားမျိုးသမီးတဦးဟာအသက်အန္တရာယ်ဆိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့သိရပါဗျ။